အဲ့တော့လောတာသူ့မျက်စိနဲ့မြင်တဲ့အခါမှာအကောင်းဆုံးလို့သူထင်တဲ့မြေနေရာကိုသူကရွေးလိုက်တယ်သောတုံနဲ့ကုံမောရာမျိုးအဲ့မျိုးကအဲ့ဒီချိန်မှာဘလောက်တိလှလဲဆိုရင်ထာဝရဘုရားရဲ့ဥယျာဉ်တော်ဆိုတာအေဒင်ဥယျာဉ်လိုပဲအလောက်တိကိုလှပါတယ်မျိုးဖြစ်တယ်လောတာအရင်လေတယ်အကောင်းဆုံးနေရာကိုသူကရွေးတယ်တကယ်တော့အာဗြဟံကိုရွေးခွင့်သူကပေးရမှာဒါပေမဲ့အာဗြဟံကသူအရင်မရွေးလောတာကိုရွေးခိုင်းတယ်မိစေတိလားသင်ဟာတကယ်ကောင်းကြီးမင်္ဂလာရှိတဲ့သူဖြစ်ချင်တယ်ဆိုရင်သင်စိတ်နေသဘောထားသိအရေးကြီးတယ်လူချို့တွေဘာကြောင့်ကောင်းကြီးမရလဲသူတို့ရဲ့စိတ်နေသဘောထားကဖခင်ကောင်းကြီးပေးလို့ရတဲ့စိတ်နေသဘောထားမျိုးမရှိလူတွေပေါ်မှာရက်ရုံမှုမရှိလူတွေကိုဦးစားပေးတတ်တဲ့နှလုံးသားတွေတီးခံတတ်တဲ့နှလုံးသားတွေနားလေခွန့်လွတ်ပေးတတ်တဲ့နှလုံးသားတွေမရှိအမြဲတမ်းမှချီနှောင်မယ်စိတ်ဆိုးမယ်ကိုအတွက်ပဲကိုကြည့်တယ်ကိုကပဲဘယင်ကိုကပဲဦးစားပေးခံကြတဲ့နှလုံးသားမျိုးရှိတယ်အာဗြဟံဟာအဲ့လိုလူမျိုးမဟုတ်တူတူအခုလိုမျိုးကိုအတွက်ပဲကိုကြည့်ပြီးရွေးတဲ့အရာပေါ်မှာအာဗြဟံကစိတ်မဆိုးဘူးဖြစ်တယ်မင်းကွာမင်းတို့ကြည့်မယ်မကြည့်နဲ့လေငါ့လည်းနည်းနည်းပါရွေးခွင့်ပေးပါဦးမင်းကတော်တော်လဲတယ်နော်အဲ့လိုမျိုးမပြောဘူးဖြစ်တယ်အာဗြဟံကโอเคရတယ်မင်းတို့အကောင်းဆုံးလို့မင်းထင်ပြီးတော့ရွေးတယ်ရွေးပါအာဗြဟံတို့ပြင်ပြီးတော့လက်ကြည့်လိုက်တဲ့အခါမှာဂန္ဓာရပဲရှိရယ်သူတို့အကောင်းပါတစ်ခုမှမကြံတကယ်တော့လောတာပညာရှိမယ်ဆိုရင်ဒီလိုကျမ်းစာပြောထားတယ်အာဗြဟံကိုကောင်းကြီးပေးတဲ့သူကိုငါကောင်းကြီးပေးမယ်လို့ပြောတာအာဗြဟံကိုကောင်းတဲ့အရာဦးစားပေးပြီးတော့ရွေးခိုင်းရမှာဖြစ်တယ်အရင်ရေးကြည့်ပါတယ်မိတ်ဆွေကျွန်တော်တို့အသက်တာမှာဖခင်ကောင်းကြီးပေးတဲ့သူတွေဖခင်သခင်ရဲ့ကောင်းကြီးမင်္ဂလာရှိတဲ့သူတွေအကောင်းဆုံးနေပေးတတ်ဖို့အရင်အရေးကြီးတယ်။ကျမတို့ကအကောင်းဆုံးနေကိုဖခင်ကောင်းကြီးပေးထားတဲ့လူတွေမပေးဘူး။ကို့အတွက်ပဲတော့အမြဲတမ်းမှဦးစားပေးတတ်တဲ့အသက်တာရှိတယ်ဆိုဖခင်ထပ်ပြီးတော့ကျမတို့ကောင်းကြီးပေးလို့မရတော့။ဒါကြောင့်လောတာကကောင်းကြီးနဲ့တွားလိုက်တယ်။သောရုံနဲ့ဂေါမောရာမျိုးရောက်သွားတယ်။အဲ့လေရောက်ကိုသူ့ဘဝကပြောင်းဆန်တော့တာပဲ။နောက်ပိုင်းမှာသူတို့ကတော့စစ်တပ်တွေလာဖမ်းသွားတာတွေကြုံရတယ်နောက်ဆုံးမှာမြို့ဟာဖျက်ဆီးခြင်းခံရတဲ့မြို့ဖြစ်လာတယ်။ကောင်းကြီးနဲ့အစပြုပေမဲ့နောက်ဆုံးမှာဆုံးရှုံးသွားတယ်။အဲ့တော့ကျမတို့တသက်လုံးကောင်းကြီးခံစားဖို့ဆိုတော့ဖခင်ရဲ့ principle နဲ့တော့တွားတက်ဖို့လိုတယ်။အာမင်။အဲ့တော့သူဟာကောင်းကြီးမင်္ဂလာခံစားရပေမဲ့ခဏတာပဲ။အဲ့မဲ့အာဗြဟံကတော့နှလုံးသားကောင်းတယ်။အဲ့ကောင်းကြီးခံစားခြင်းနဲ့ဆိုရင်ဖခင်နှစ်သက်တဲ့နှလုံးသားရှိဖို့လိုတယ်။အဲ့တော့အာဗြဟံကယံဖြစ်တဲ့နှလုံးသားမရှိဘူး။အာဗြဟံကယံမဖြစ်ခြင်းမူလောတာရဲ့ကျွန်းနေနဲ့အာဗြဟံရဲ့ကျွန်းနေယံဖြစ်တဲ့အခါမှာအာဗြဟံကဝင်ပြီးတော့ဖြန့်ဖြေတာဖြစ်တယ်။အာဗြဟံကဒီယံဖြစ်တဲ့လုပ်ရက်ကိုရက်ရမယ်။မိတ်ဆွေသိလားသင်အသက်တာမှာကောင်းချီးခံစားခြင်းနဲ့ဆိုရင်ယံဖြစ်တာမလုပ်ပါနဲ့။ယံဖြစ်တဲ့နေရာဟာဘုရားကောင်းချီးပေးလို့မရဘူးဖြစ်တယ်။အဲကြောင့်မို့အာဗြဟံကသိတယ်ငါဆက်ပြီးတော့ဘုရားသခင်ကောင်းချီးပေးတာကိုလိုချင်တယ်ငါယံဖြစ်တဲ့အရာငါရဲ့အိမ်မှာနေရပေးလို့မရယံဖြစ်တဲ့အရာဟာမုန်တီးခြင်းခါတီးခြင်းချီနှောင်ခြင်း disunity ဆိုတဲ့ကွဲပြားခြင်းရှိတဲ့နေရဖြစ်တဲ့အတွက်ဘုရားသခင်ကောင်းချီးပေးလို့မရအဲ့တော့အာဗြဟံကသိကောင်းချီးမင်္ဂလာရဲ့နေရမှာကိုသိဒီနေ့မှာမိတ်ဆွေလည်းဘုရားသခင်ဒီကောင်းချီးမင်္ဂလာရဲ့နေရမှာကိုရရှိစေခြင်းနဲ့အာမင်ရောက်ပါအောင်ဟာယံဖြစ်ခြင်းကိုရှောင်မယ်အာမင်ယံဖြစ်တဲ့နေရမှာကောင်းချီးမလာနိုင်အဲ့တော့အာဗြဟံဟာကောင်းကြီးခံစားရတယ်လို့ပြောတဲ့ခါမှာရွှေငွေကောင်းကြီးပဲခံစားရတာမဟုတ်ပါဘူး။သူဟာတရက်မှာသောရုံနဲ့ဂေါမောရာမြို့ကိုနော်မင်းကြီး၄ပါးနဲ့မင်းကြီး၅ပါးနဲ့စစ်ပြိုင်တဲ့ခါမှာမင်းကြီး၄ပါးနိုင်ပြီးတော့သောရုံနဲ့ဂေါမောရာမြို့သိမ်းသွားတယ်။အဲ့မြို့မှာရှိလူတွေအုပ်စားတွေသိမ်းသွားတဲ့ခါမှာလောတာလည်းပါသွားတယ်။လောတာလည်းပါသွားတယ်။အကြောင်းပြောတယ်နော်။ကောင်းကြီးရှိတဲ့လူနဲ့ဆက်ပြီးတော့အတူတူသွားဖို့ရန်အတွက်လို့တယ်ခွာလိုက်တဲ့အခါမှာစတင်ပြီးတော့ပြဿနာကြီးကြုံရတော့အဲ့တော့အမှလောတာပါသွားတဲ့အခါအာဗြဟံကလေလောတာကောင်းတယ်နော်ငါ့ကိုထားခဲ့တာဟုတ်ဟမ်ဒါမှမဟုတ်လောတာကောင်းတယ်တော်သွားချင်တာလေအဲ့ဒီနေရငါမကောင်းဘူးလို့ပြောရတာနဲ့အဲ့လိုမျိုးအပြစ်တင်တာတွေမလုပ်ဖ ೇನೆ လောတာဒီအာဗြဟံဟာဘာလုပ်တလဲဆိုတော့လောတာနောက်ပြန်ပြီးတော့လိုက်သွားတယ်ပြန်ကယ်ဖို့ရန်အတွက်ကြိုးစားအဲ့တော့အာဗြဟံကိုဖခင်ကဉာဏ်ပညာပေးတယ်ဘယ်လိုတိုက်ရမလဲ
ဘယ်လိုမျိုးတိုက်ရမလဲဆိုတော့ဖခင်ညံပညာပေးတော့သူခွဲပြီးတော့တိုက်တယ်သူ့မှာ strategy ရှိတယ် view ဟာရှိတယ်မိတ်ဆွေသိလားဖခင်ကကောင်းကြီးပေးတဲ့အခါမှာငွေကြီးပဲကောင်းကြီးပေးတာမဟုတ်ဘူးညံပညာနဲ့လည်းကောင်းကြီးပေးတယ် need view ဟာတွေနဲ့ကောင်းကြီးပေးတယ် strategy တွေနဲ့ကောင်းကြီးပေးတယ်ဖခင်ကကောင်းကြီးပေးတဲ့အခါမှာအောင်မြင်ခြင်းနဲ့ကောင်းကြီးပေးတယ်ရန်သူတွေကိုအောင်မြင်ရတဲ့အခွင့်ကိုရတယ်မိတ်ဆွေရဲ့အသက်တာမှာရန်သူတွေကိုအောင်မြင်ရတဲ့အခွင့်ကိုရမယ်မြေကြီးပေါ်ကရန်သူတွေကိုမမြင်ရတဲ့ဝိညာဉ်ကြီးကနေပေကရန်သူတွေရောသင်ဟာဘာကြောင့်မလို့အောင်မြင်နိုင်မလဲဆိုတာသင်ရဲ့အပေါ်မှာဖခင်ရဲ့ကောင်းကြီးမင်္ဂလာရှိတော့ကြောင့်ပြောပါဦးဖခင်ရဲ့ကောင်းကြီးမင်္ဂလာကငါ့ကိုအောင်မြင်စေတယ်အာမင်ဖခင်ရဲ့ကောင်းကြီးမင်္ဂလာဆိုတာဖခင်အောင်မြင်စေခြင်းဘိတ်သိက်ဖြစ်တယ်ဒါကြောင့်မလို့အာဗြဟံဟာနိုင်ငံငါးနိုင်ငံပေါင်းပြီးတိုက်လို့မရတဲ့ရန်သူတွေကိုသူနဲ့သူ့ရဲ့အိမ်ကလူတွေ318ယောက်တော့သူတွေနဲ့ပေါင်းပြီးတော့သူဟာတိုက်နိုင်တယ်တကယ်တော့ဒီလူတွေဟာပြောရမယ်ဆိုစစ်တပ်တွေထက်တော့မှပို့ပြီးတော့ကျွမ်းကျင်နေတယ်အာဗြဟံထရိနာဘလောက်တော်လဲဒီတဲ့အရင်ကြီးကြီးရတယ်ကျွန်တော်တို့ဟာလူတွေကိုသင်ပေးတဲ့အခါမှာတကယ်ကိုထက်တော်တဲ့သူတွေဖြစ်လာတဲ့အထိသင်ပေးခြင်းနဲ့နှလုံးသားရှိရမယ်ချို့လူတွေကဘာကြောင့်ဖခင်ကောင်းကြီးပေးလို့မရအောင်လဲဆိုသူတို့ရဲ့ကောင်းကြီးသူတို့ရဲ့ပညာတွေသူများကိုပြန်မဝေမျှခြင်းနဲ့စိတ်မရှိသင်ပေးခြင်းနဲ့စိတ်မရှိဟာသင်ပေးရမောတယ်ကိကထများတယ်စိတ်သူကမှစိတ်မဝင်စားတာစသဖြင့်ကျွန်တော်တို့ကလူတွေကိုသင်ပေးရတဲ့အပေါ်မှာတိတ်စိတ်မရှိဒါကြောင့်လေဖခင်ကကျွန်တော်တို့ကောင်းကြီးကိုလည်းတော့ပဲပေးထားတာဘာဖြစ်လို့လဲကျွန်တော်တို့ဖခင်ကဘယ်လောက်ပေးပေးသူများစီမှာပြန်မရောက်တာဖခင်ရဲ့ကောင်းကြီးဆိုတာအာဗြဟံကိုဖခင်ကောင်းကြီးပေးတာတင့်အားဖြင့်လူမျိုးတကာတို့ဒီကောင်းကြီးဖြစ်မယ်အာမင်ဒါကြောင့်ကျွန်မပြောပါတယ်ဒီနေ့တရားဟောခြင်းခေါင်းစဉ်ကကျွန်မတို့ကိုကောင်းကြီးခံစားရဖို့ဘုရားဖန်ဆင်းတယ်ဒါမဲ့မှပဲရက်သွားဖို့မဟုတ်ကျွန်မတို့အပြင်ပြန်လေကောင်းကြီးဖြစ်စေဖို့ဘုရားသခင်ဖန်ဆင်းတာ